11 media group winner mita su ga warin kala ne sin pilou ne ja phit de wa so tin gan sa ka lu ran chin ne sa cha sa tin nwe pyo mwe daw mu ja de wa so tan ga ro mya twa son ne son hin kaisa akak khe ma shi si ye son san sa shi de lu ran phwe ya mya lu ran chin go yangon rai data ji shwe pi da myo ne shi ye kwa da bin shwe thin lan shi shwe da priority sa tin dai twin october 2 ya ga pilou khe chang ti ya ba de11 media group winner မိသားစုကရန်ကုန်တိုင်းဒေသကြီးရွှေပြည်သာမြို့နယ်ရှိရွက်ကွယ်တပင်ရွှေတိလမ်းရှိရွှေသာပရိယတိစာသင်တိုက်ဤဦးစီးပဌာနာနိုင်ရကဆရာတော်ဒေါက်တာဗတ္တနာပန်နီတာမဟာကနဝါစကပန်နီတာအမှုပြုတဲ့စာချစာသင်တန်ကားတော်အတွက် 11 plus အုပ်ဒါဇင်30စံစီစာငရုတ်ချက်သွန်ငါးတစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ခဲ့ပါတယ်အဆိုပါလူရဲမှုနဲ့ပတ်သက်ပြီးဆရာတော်ဒေါက်တာဗတ္တနာပန်နီတာမဟာကနဝါစကပန်နီတာကအနုမောဒနာတရားချီးမြှင့်ခဲ့ကြောင်းသိရပါတယ်။ဆောင်းလောင်းလူတိုင်းရသည်အလူမင်္ဂလာ၌ဒဂါယီဒေါက်တာသိမ်းမြင့်အဖို့ပြုသော11 media group မိသားစုပေါင်းတို့ကစမ်းစသောဒါတာပပစ္စည်းဒီဒီတို့အဆက်ကလူတိုင်းရသောဒါနပေါင်းဖို့ဒါနစေတနာဖြစ်ပါလေ။အဲ့ဆိုဗျာအရှင်ဘုရောမြတ်ကပါရမီနေဖြစ်ပြီးတော့သဗ္ဗညုတဉာဏ်ဖြစ်ပြီးရရှိတော်မူတာပါအဲ့တော့ပါရမီထဲမှာလည်းဒါနပါရမီအစတတ်တင်ပြီးတော့ဖြည့်ကျင့်ရပါတယ်ဒါနပါရမီဖြည့်ကျင့်ရပြီးတဲ့နောက်ပိုင်းမှာသီလပါရမီညက္ခမပါရမီအစတော့ပါရမီ10ပါးကိုဖြည့်ကျင့်ပြီးတော့တရားဖြစ်ကိုရောက်တော်မူလို့ရှိတယ်ရောက်တော်မူပဲပါ11 media group ဝင်နေမိသားစု၏အလှူတော်အဖြစ်တန်ခါတော်များ၏ဆုံးနှင့်ဆုံးဟင်းကိစ္စအခက်အခဲမရှိစေရန်ဝါဆိုသင်ကန်းနှင့်ဆုံးဆန်အစားရှိတဲ့လူရန်ဖွေရများကိုဥပုံနေတိုင်းစက္ကန့်လူရန်နေခြင်းဖြစ်ပါသည်ပြီးခဲ့တဲ့စက်တင်ဘာလ24ရက်ကလည်းရန်ကုန်တိုင်းဒေသကြီးကြီးမြတ်တိုင်မြို့နယ်နတ်စင်လန်းရှိတာတူပရိယတိစာသင်တိုက်ဝင်းအတွင်းရှိရန်ကုန်ဗုဒ္ဓတက္ကသိုလ်ဤဦးစီးပဒါနနိုင်ရကပါမောက္ခချုပ်ဆရာတော်ဗတ္တန်နာဝိမလအမှုပြုတဲ့ကတိကဆရာတော်အပါ20တန်ခါတော်ဆရာလေးလူပုဂ္ဂိုလ်300တို့အတွက် 11 plaza အုပ်ဒါဇင်30စံစီစာငရုတ်ချက်သွန်5တစ်တောင်အစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ခဲ့ပါသည်ပြီးခဲ့တဲ့စက်တင်ဘာ18ရက်ကလည်းရောင်းတိုင်းဒေသကြီးတကုံမြို့တစ်အရှိပိုင်းမြို့နယ်73ရက်ကွက်ကျန်စစ်တောင်းလန်ရှိတီပိနကမဟာကနဝင်းနီကယ်ကျောင်းတိုက်ဦးစီးပဌာနာတီပိနကဒရဓမ္မပန္နာဂါရိကအကမဟာပန္နိတာဗတ္တနာဝါရမိန်နာဘီဝန်တရေစကြိုဆရာတော်အမှုပြုတဲ့တီပိနကအစာပြန်စာပြေတန်ခါတော်အပါတရာအတွက်အလဲမဲ့ပလာစာအုပ်ဒါဇင်30စံစီစာငရုတ်ချက်သုံး5တစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ခဲ့ပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်ကလည်းရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်အမှတ်2ဝိုင်းငါးရက်ကွယ်ရှိစင်ရတနာပရိယတိစာသင်တိုင်းမိထီလာကျောင်းဤဦးစီးပရာဏတဆရာတော်ဖျားကြီးနှင့်ဦးသောဘာနာအရှင်သူမြတ်အမှုပြုတဲ့စာချစာသင်ပရိယတိဝန်ဆောင်တန်ခါတော်တရား6ပါးတို့အတွက်အလေးပင်စာအုပ်ဒါဇင်30စံစီစာငရုတ်ချက်သွန်၅တစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ပို့ဆောင်ခဲ့ပါတယ်ဒါအပြင်စက်တင်ဘာလ2ရက်ကလည်းရန်ကုန်တိုင်းဒေသကြီးကုန်းတလပေါင်ဆံပြကျေးရွာရှိတန်းကြည်တောင်ပရိယတိပိနိပတ္တိကျောင်းဤဦးစီးပဒါနာတန်းကြည်တောင်ဆရာတော်ဖျားကြီးနှင့်ရွှေစင်တိပိနကဆရာတော်အရှင်သူမြတ်အမှုပြုတဲ့စာချစာသင်ပရိယတိဝန်ဆောင်တန်ခါတော်83ပါးတို့အတွက် 11 plus အုပ်ဒါဇင်30စံစီစာငရုတ်ချက်သွန်5တစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ပူဇော်ခဲ့ပါတယ်ဒါအပြင်ဩဂုတ်လ25ရက်ကလည်းရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်မြတိတာရက်ွက်ရှိဇေတဝန်ဓမ္မယုံကျောင်းတိုက်ဤဦးစီးပဒါနာဆရာတော်ဒေါက်တာအရှင်သောပါကအရှင်သူမြတ်အမှုပြုတဲ့စာချစာသင်ပရိယတိဝန်ဆောင်တန်ခါတော်82ပါးတို့အတွက် 11 plus အုပ်ဒါဇင်30စံစီစာငရုတ်ချက်သွန်5တစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ပူဇော်ခဲ့ပါတယ်ဒါအပြင်ဩဂုတ်လ19ရက်ကလည်းရန်ကုန်တိုင်းဒေသကြီးရွှေပြည်သာမြို့နယ်ပုံရွှေကုန်းကျေးရွာရှိခေမာတိတ်တိမင်းကျောင်းပရိယတ္တိစာသင်တိုက်ဤဦးစီးပဒါနာဆရာတော်ဗတ္တန်နာဝါတဝန္နာတာတနာတဇဓမ္မစရိယ MA PhD အရှင်သူမြတ်အမှုပြုတဲ့စာချစာသင်ပရိယတိဝန်ဆောင်တန်ခါအပါ80တို့အတွက် 11 plus အုပ်ဒါဇင်30စံစီစာငရုတ်ချက်သွန်5တစ်တာအစားရှိတဲ့လူရန်ဖွေရတို့ကိုစက္ကန့်လူရန်ပူဇော်ခဲ့ပါတယ်
ဒါပြီးပြီးကြတဲ့ဩဂုတ်၁၇ရက်ကလည်းရှမ်းကုန်းတိုင်းဒေသကြီးမင်္ဂလာတုံမြို့နယ်ပလဲမြို့သေးရွှေနဲ့တောင်ဆံပြကြေးရွာရှိမြရွှေပင်တတမတုခရိတ်တာဤဦးစီးပရနာနာယကဗတ္တနာဒေါက်တာဦးခေမာတိရီ လာတော့ဆရာတော်အရှင်သူမြတ်အမှုပြုတဲ့စာချစာတင်ပရိယတိဝန်ဆောင်တန်ကားတော်တရာ95ပါးတို့အတွက်11ပလာဆောက်အုတ်တာစင်30ဆန်းစီဆောင်ငရုတ်ချက်တော်ငါတိတာအစရှိတဲ့လူရန်ဖွဲ့ရဖျားဖျားတို့ကိုဆက်ကလူရန်ပူဇော်ခဲ့ပါတယ်။ဒါပြင်ပြီးခဲ့တဲ့ဩဂုတ်၄ရက်ကလည်းရန်ကုန်မြို့တကုံမြို့နယ်မြို့မကျောင်းလန့်ရှိစင်ရည်တနာတပန်စရိယစာတင်တိုက်ကြီးဦးစီးနာယကဆရာတော်ဗတ္တနာသာသနာဝရအရှင်သူမြတ်အမှ
ံပူဇော်ခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်29ရက်ကလည်း11 Media Group ဝန်ထမ်းမိသားစုကတောင်တကုန်မြို့နယ်ပိနက3ပုံနီကာစာတင်တိုက်ကြီးဤဦးစီးပဒနာနိုင်ရကရွှေရတူတိပုနကဒရာတိပုနကကောဝိတာဓမ္မဗန္နဂါရိကမော်ဂျောဆေရတော့ဗတ္တနာတိလက္ခဏာဘိဝန္တအရှင်သူမြတ်အမှုပြုတယ်စာချစာတင်ပရိရတိဝန်ဆောင်တန်ကတော့ပါ200ဝန်းကျင်အတွက်စံစီစာငရုတ်ချက်သုံး5တိတာအစားရှိတဲ့လူတန်းဖွဲ့ရဖြဖြတို့ကိုအာယုံပြုဆက်ကလူတန်းပူဇော်ခဲ့ပါတယ်။ဒါပြင်ဇူလိုင်20ရက်ကလည်းမကွေးတိုင်းဒေသကြီးစေတုဒ္ဒရာမြို့နယ်ပွင့်တောက်ကျေးရွာရွာဦးဖုံးတော်ကြီးကျောင်းမှာ11 Media Group ဝန်ထမ်းမိသားစုကဝါရင်းကာလပြင်စမအချိန်မြောက်အလှူတော်အဖြစ်ဝါဆိုတင်ကန်းနဲ့စွန်းဆန်အစားရှိတဲ့လူတန်းဖွဲ့ရများကိုဆက်ကလူတန်းခဲ့ကြောင်းသိရပါတယ်။အစောပိုင်းဆိုတင်ခဲ့ကက်အလူတော်ပွဲတွင်ပွင့်တောက်ကျေးရွာနှင့်အနီးတစ်ဝိုက်ရှိကျေးရွာများမှတန်ဃာတော်များအားဝါဆိုတင်ခဲ့ကက်လူပူဇော်ခဲ့ပြီးဒေသခံများကိုစားတောက်ဖွဲရများလှူဒန်းကျွေးမွေးခဲ့ကြောင်းသိရပါသည်။2015ခုနှစ်ကမိုသဲထန်စွာရွာသွန်းမှုနှင့်မုံချောင်းရေကြီးရေရှည်မှုကြောင့်ရွာလုံးကျွတ်ပြောင်းရွှေ့ခဲ့ရတဲ့ပွင့်တောက်ကျေးရွာရွာဦးကျောင်းတွင်တန်ဃာတော်များနှင့်ကျေးရွာနေပြည်သူများအတွေ့တဘာဝဘေးအနေနဲ့ထပ်မံကြုံတွေ့လာရပါကလေမုန်းလုံစွာနေထိုင်နိုင်ရန်ရည်ရွယ်ပြီးကျပ်သိန်း1000တန်ရှိတန်ကွန်ကရစ်ဖုံးတော်ကြီးကျောင်းကိုတိဆောက်လှူဒန်းထားခြင်းဖြစ်ပါတယ်။ကြာပြင် 11 Media Group ဝန်ထမ်းမိသားစုကကျေးစင်းထူတော်တစုနဲ့ပလင်တော်အပါဝင်နှစ်ကျိတ်ရှိစုဖယားများနဲ့တိန်တော်တဆောင်ကိုလည်းလှူဒန်းထားကြောင်းသိရပါတယ်။ဇူလိုင်12ရက်နေ့က 11 Media ရုံးချုံနဲ့ ARD တိုင်းဖြာပုံခရိုင်ဒေဒီရဲမျိုးနဲ့တကြားဟင်းအိုကြီးရွာရှိမုံတိုင်းဒဏ်ခန်တက်တမန်ရန်တီအဆောင်အုံဖုံးတော်ကြီးကျောင်းတွင်ဝါဆိုသင်ကန်းဆက်ကပူဇော်ပွဲပြုလုပ်ခဲ့ကြောင်းသိရပါတယ်။